Okay အဲ့ဆိုရင်ဒီမှာကျွန်တော်တို့ share video အထိကျွန်တော် SCSS ကိုဘယ်လိုမျိုး combine လုပ်ရမလဲဆိုတာကျွန်တော်ကြည့်ခဲ့ပြီးပြီအဲ့တော့ဒီမှာဆိုရင်ကျွန်တော်စပြီးတော့မှဒီမှာ SCSS လေးနဲ့ရေးကြည့်အောင်အဲ့ဆိုဒီမှာကျွန်တော်ပထမဆုံးအနေနဲ့ဗာပြောသွားမလဲဆိုရင် variables တွေဆိုတာဘာလဲပေါ့အဲ့ဆိုကျွန်တော်ဒီမှာတစ်ချက်ကြည့်ကြည့်အောင် cool အဲ့ဆိုဒီမှာကိုရတာရှေ့ video အတိုင်း setup လုပ်ပြီးဆိုရင်ကျွန်တော်ဒီမှာ gulp ဆိုပြီးရိုက်လိုက်တာနဲ့တပြိုင်နက် sorry gulp gulp ဆိုပြီးရေးလိုက်တာနဲ့တပြိုင်နက်ကျွန်တော်ရဲ့ရေးထားတဲ့ code တွေ build လုပ်တာတွေ watch လုပ်တာတွေဟာတော်တယ်သူလှုပ်သွားရတော့မှအဲ့ဆိုဒီမှာကျွန်တော်တို့မြင်ရတဲ့အတိုင်းပဲပေါ့ cool အဲ့ဆိုဒီမှာချက်ဆက်ကြည့်အောင်အဲ့ဆိုဒီမှာကျွန်တော်တို့index.css မှာကျွန်တော်ဒီမှာနှစ်ဖိုင်လုံးကိုဖွင့်လိုက်မယ် okay အဲ့ဆိုဒီမှာကျွန်တော်ဒီဘက်ကနေဗာရေး combine လုပ်ပြီးဒီဘက်က CSS ဘက်ကိုသွားပြီး combine လုပ်ရမှာအဲ့ဆိုကျွန်တော်ဒီမှာ send တဲ့အနေနဲ့ body ဒီတိုင်းကျွန်တော်ဘယ်လိုလုပ်လိုက်မလဲဆိုဒီမှာ found family of unito okay အဲ့ဒီမှာကျွန်တော်ရဲ့ CSS ဘက်မှာ okay အလုပ်လုပ်တယ်အဲ့ဒီမှာကျွန်တော်တို့ဒီကောင်ကိုကျွန်တော်တို့ရဲ့ web page မှာသုံးဖို့အတွက်ဆိုရင်ကျွန်တော်တို့မှာ index.html နဲ့ချိန်ရမှာပေါ့အဲ့ဒီမှာကျွန်တော် index.html ကိုဖွင့်လိုက်ပြီးကျွန်တော်ဒီမှာ link ဆိုပြီးလုပ်ပေးလိုက်အောင်မယ်ပြီးဘယ်ကောင်ကို link မလဲဆိုရင်ကျွန်တော်တို့ generate လုပ်လိုက်တဲ့ CSS file ကိုသွား link ရမှာဟုတ်အဲ့တော့ဒီမှာ path လေးနဲ့ရှိလိုက်မယ်ပြီး index.css ဒါဆိုရင်ကျွန်တော်တို့ရဲ့ body ဒီ styles ဒီ apply လုပ်ပြီးသားဖြစ်သွားမှာပေါ့အဲ့ဒီမှာကျွန်တော်ဒီ web page ကိုကြည့်ဖို့အတွက်ဆိုရင်ကျွန်တော်ဘာကိုသုံးသွားမလဲဆိုရင်ကျွန်တော်အများအားသုံးနေကြဒီ live server ဆိုတဲ့ extension လေးဒီမှာ VS Code တာသုံးခဲ့မယ်ဆိုရင်ဒီ market မှာရှာလို့ရတဲ့ဒီမှာ live server ဆိုတာလေအကောင့်လေးကိုရှာလိုက် install လုပ်လိုက်ပေါ့အဲ့ဆိုဒီမှာကျွန်တော်တို့ဒီရဲ့ HTML ကို right click open with live server ဒါဆိုရင်ကျွန်တော်တို့ရဲ့ browser မှာပေါ်လာရတော့မှာအဲ့ဒီမှာကျွန်တော်တို့ရဲ့ browser ကိုခုဒီမှာမြင်နေရတဲ့အတိုင်းပဲ okay အဲ့ဒီမှာကျွန်တော်တို့ရဲ့ SCSS ဒီပေါ်လာပြီပေါ့အဲ့ဒီမှာတစ်ချက်ကြည့်ကြအောင် sorry cool အဲ့ဒီမှာကျွန်တော်ကနည်းနည်းလေး cool အဲ့ဒီမှာကျွန်တော်နည်းနည်းတော့တချို့တော့ style တွေကိုအလုံးလုံးမလုပ်ကြည့်ကြည့်ဖို့ဆိုရင်ဆိုတော့ကျွန်တော်ဒီမှာတကယ်လို့တာကျွန်တော် index.css ကိုတွားလိုက် size မှာကျွန်တော် body color လေးလိုက်ပြောင်းကြည့်လိုက်မယ် okay အဲ့ဒီမှာ background color of red ဒါဆိုရင်ကျွန်တော်တို့ဟာဒီနေရဲသွားရမှာ cool အဲ့ဒီမှာကျွန်တော်တို့ရဲ့ size combiner တွေအလုံးလုံးတယ်ဒီမှာကျွန်တော်တို့ size code ကိုစပြီးရေးလို့ရတယ်အဲ့ဆိုတော့ဒီမှာစရေးဖို့အတွက်ဆိုရင်ပထမဆုံးဒီမှာ size မှာဆိုရင်သူဒီပြောရမယ်ဆိုရင် variables တွေsupport ပေးရပေါ့ကျွန်တော်ဒီမှာ variables တွေသုံးလို့ရတယ် variables ဆိုတာပြောရမယ်ဆိုဥမာဆိုပါတော့ကျွန်တော်တို့ဒီမှာ theme တစ်ခုအနေနဲ့မြင်ကြည့်ဗျာဒီမှာ website တစ်ခုမှာကျွန်တော်တို့အယောင်တစ်ခုဒီအမြဲတမ်းပါနိုင်တဲ့ဥမာ SN အယောင်ပဲထားပါတော့ website တစ်လျှောက်လုံးမှာ SN အယောင်ပဲပါနိုင်မယ်အဲ့ဆိုကျွန်တော်တို့ဥမာဆိုပါတော့ header မှာလည်းဒီအယောင်ပါမယ် footer မှာလည်းဒီအယောင်ပါမယ်တခြားတော့ component တွေမှာလည်းဒီအယောင်တွေပါမယ်အဲ့ဆိုကျွန်တော်တို့ကဒါအကောင့်တိုင်းအကောင့်တစ်ခုချင်းစီကို color code တွေလိုက်ထည့်နေမယ်ဆိုရင်ကျွန်တော်တို့ဥမာတစ်ခုခုရတာဥမာဆိုပါတော့ okay team တစ်ခုလုံးကိုအယောင်ပြောင်းလိုက်မယ် okay လေမော်ရောင်ကနေတခြားအယောင်အပြာရောင်ဘက်ကိုပြောင်းလိုက်မယ်အဲဆိုကျွန်တော်တို့ဒီကုတ်တိုင်းမှာသွားပြီးတော့မှလိုက်ပြောင်းရမှာအဲကြောင့်ဒီမှာအဲ့ဒီစားကျွန်တော် variables ထဲတနေရာမှာပဲချိန်ညာလိုက်မယ်ပြီးရင်အဲ့ variables ကိုနေရာအနှံ့မှာပြန်ပြီးသုံးလိုက်မယ်ပေါ့အဲဆိုကျွန်တော်တို့ဒီအပေါ်ဆုံးက declare လုပ်ထားတဲ့နေရာမှာပြင်လိုက်ရင်ကျန်တဲ့နေရာတွေမှာလိုက်ပြင်တယ်မလို့တော့ဘူးပေါ့အဲဆိုရင်ဒါ variables သုံးတာကောင်းတဲ့တစ်ချက်ပဲအဲဆိုပါတော့ကျွန်တော်ဥမာကျွန်တော်က SAS မှာတဲ့ variable ချိန်ညာတဲ့ခါမှာ $sign လေးနဲ့ချိန်ညာပေးရတယ် theme okay ကျွန်တော်ဒီမှာ PRIMR primary ဒါဆိုရင်ကျွန်တော်ရဲ့ primary theme ပေါ့အဲဆိုပါတော့ကျွန်တော်ဒီမှာ Corel လို့ကြံထားလိုက်မယ် okay အဲဒါမှာ control S ဆိုပြီးကျွန်တော်ဒီ variables ကိုခုဒီမှာကျွန်တော်ဆိုပါတော့အပေါ်ဆုံးမှာထားလိုက်မယ်ပေါ့အဲ့ဒီမှာကျွန်တော်ဒီ themes variable ဒီမှာဆိုရင်ကျွန်တော်တို့ဒီမှာ dash လိုက်ဖြစ်လို့ရတယ်ဒါမျိုးအောက်က underscore လိုက်ဖြစ်လို့ရတယ်ဒီမှာ letter တွေလည်းကျွန်တော်တို့ကိုယ့်အနေကိုအဆင်ပြေတယ်လို့လုပ်လို့ရတယ် okay အကုန်လုံး valid ဖြစ်တယ်ပေါ့အဲ့ဆို cool အဲ့မှာတစ်ချက်လောက်ဆက်ကြည့်ကြအောင်ဒီမှာ themes အဲ့ဒါမှကြီးညာပြီးပြီ okay အဲ့ဒါဆိုဒီကောင်ကိုဘယ်လိုသုံးမလဲပေါ့ဥမာဆိုပါတော့ကျွန်တော်ဒီရဲ့HTML ထဲမှာ h1 နေတစ်ခုထည့်လိုက်မယ် okay အဲ့ဒါမှကျွန်တော်တို့ h1 ဆိုပါတော့ hello all control s ဆိုဒီမှာကျွန်တော်ရဲ့ text လေးမြင်နေရပြီ okay အဲ့ဒါမှကြည့်ကြအောင်ကျွန်တော်နည်းနည်းလေး cool အဲ့ဒါမှ text လေးမြင်နေရပြီကျွန်တော်ကတကယ်လို့ဒါ h1 ကိုကျွန်တော်ဒီမှာ CSS slider လေးနဲ့ select လုပ်လိုက်မယ် color equal အပေါ်က$sign then primary အဲ့ဒါမှကြည့်လိုက် control s လုပ်လိုက်တဲ့ခါမှာကျွန်တော်တို့ကောင်းပြီ apply လုပ်ပြီးသားဖြစ်သွားမှာပေါ့အဲ့ဒါဆိုတော့အောက်မှာကျွန်တော်က paragraph တွေရှိကောင်းရှိလိုက်မယ် paragraph lorem okay အဲ့ဒါမှကျွန်တော်ရဲ့ lorem အဲ့ဒါဒီ lorem မှာလေကျွန်တော်ကဥမာဆိုပါတော့ p ကျွန်တော်ကဒီမှာ $sign theme secondary အဲ့ဒါဆိုပါတော့222 okay အဲ့မှာကျွန်တော် color တချို့လိုက်ထည့်လိုက်မယ်အဲ့ဒါဒီမှာ color of $sign လေးနဲ့ကျွန်တော်ပြန်ခေါ်ပေးလိုက်အောင်မယ် secondary အဲ့ဒါမှကျွန်တော်တို့ကောင်းပြီတူရနဲ့တူအကြောင်းပြောင်းပြီးသားဖြစ်သွားမှာပေါ့အဲ့ဒါကျွန်တော်တို့က theme design ရတော့၎င်းတစ်ခုခုရကျွန်တော်တို့မှာ dark mode light mode ပြောင်းတဲ့အခါမှာကျွန်တော်ဒီမှာ
variables ကိုတနေရာချိန်လိုက်တာနဲ့ကျွန်တော်တို့ဒါဒီအကုန်လုံးပြောင်းသွားရပေါ့ cool အဲ့ဆိုဒီမှာ variables သုံးလို့ရတဲ့နည်းလမ်းပဲ SAS မှာဆိုရင် variables ကိုဘာတွေသုံးလို့ရသေးလဲဆိုအခုဒီ color တွေအပြင်တချို့တော့ unique values တွေလည်းသုံးလို့ရတယ်ဥပမာဆိုပါတော့ spacing ပေါ့ CING spacing okay spacing base ပေါ့ base ဆိုရင်ကျွန်တော်တို့ဆိုပါတော့ 1m maybe အဲ့ဒါမှကျွန်တော်တို့ဒီတိုင်းထားလိုက်မယ်အဲ့ဒါမှ paragraph ဒီရဲ့ h1 မှာ padding of ပြီးရင်ကျွန်တော်ဒီလိုလေးထည့်လိုက်မယ် dollar sign spacing base အဲ့ဒါမှကျွန်တော်တို့ဟာဒီ padding ကြီး apply လုပ်ပြီးသားဖြစ်သွားမှာပဲ cool အဲ့ဆိုဒီမှာတခုရှိတာကဒီကောင်းนี้ကျွန်တော်တို့ခုနောက်ပိုင်းမှာဆိုရင်ကျွန်တော်အများနဲ့တော့ပြောနေတာ CSS မှာလည်း variables တွေသုံးလို့ရတယ် CSS custom properties တွေဒီကောင်နဲ့ဒီ set ရဲ့ variables တွေနဲ့မတူတဲ့တစ်ချက်ရှိတယ်အဲ့ဒါဘာလဲဆို CSS variable တွေ declarative ဖြစ်တယ် declarative ဖြစ်တယ်ဆိုတာအဲ့ဒီဥမာဆိုတော့အပေါ်မှာကျွန်တော်အခု core ဆိုပြီးအယောင်ချညာခဲ့တယ်အဲ့ဒါဒီအောက်မှာလားတနည်းအားမှာလား blue လို့ပြောင်းလိုက်မယ်ဆိုရင်သုံးထားတယ်အကုန်လုံးဒီ blue ဖြစ်သွားမှာဒါပေမဲ့ set ကကြတော့ imperative ဖြစ်တယ် imperative ဖြစ်တယ်ဆိုတာကျွန်တော်ဒီမှာတစ်ချက်ကြည့်လိုက်အောင်ကျွန်တော်ဒီမှာဆိုပါတော့ဒီမှာ theme primary ကိုကျွန်တော် core လို့ထားတာ okay အဲ့ဒါကျွန်တော်ဒီမှာ paragraph ကိုလည်းကျွန်တော်ဒီမှာ theme primary လေးပဲပေးလိုက်မယ်အဲ့ဒါဆိုမှနှစ်ခုလုံးက core ဖြစ်သွားမှာတကယ်လို့ဒါကျွန်တော်ကဒီမှာလား dollar sign theme primary okay theme primary equal ကျွန်တော်တစ်ခုခုအရာပေးလိုက်မယ် okay ဆိုတော့ red maybe အဲ့ဒါဒီမှာဒါမျိုးဆိုရင်ကြည့်လိုက် control s လုပ်လိုက်အဲ့ဒါဆိုကြည့်လိုက်အပေါ်အကောင်ကြီးမပြောင်းမဲကြံခဲ့တယ်သူဒီနောက်ဆုံးဒီမှာနောက်ဆုံး declare လုပ်လိုက်တဲ့ကောင်ကပဲပြောင်းသွားတယ်အဲ့ဒါဆိုဒီကောင်ကြီး imperative ဖြစ်တယ် CSS variables တွေလို့ declarative မဖြစ်ဘူး CSS variable ကကြတော့တနည်းအားမှာပြင်လိုက်တာနဲ့အကုန်လုံးပြောင်းသွားတာ cool အဲ့ဆိုဒီမှာ CSS variable ကိုမသိဘူးဆိုရင်ကျွန်တော်ရှေ့မှာ CSS variable နဲ့ play around လုပ်တာတွေအများကြီးပြောဘူးတယ်အဲ့ video လေးတွေချက်ကြည့်ကြည့်ပေါ့အဲ့ဒါဆိုတော့ဒီမှာကျွန်တော်တို့ CSS ရဲ့အကြောင်းပြောခဲ့ရမယ်sorry set ရဲ့ variables ပေါ့အဲ့ဆိုရင် cool အဲ့ဆိုဒီမှာ set variables နဲ့ပတ်သက်ရင်တော့ဒါဒီအကြမ်းပြင်းကတော့ဒါလောက်ပဲအဲ့ဒီမှာကျွန်တော်နောက် video ကြိုင်ကျွန်တော်တို့ partials တွေဘယ်လိုဖွဲလို့ရမလဲပေါ့အမှကျွန်တော်တို့ modular ပုံစံကိုဘယ်လိုမျိုးရေးလို့ရမလဲဆိုတာဒီမှာချက်ကြည့်ကြည့်အောင်